မင်္ဂလာပါကျွန်တော်ဒီနေ့မှာပြည့်ညင်ဖွဲ့စည်းတိဆောက်ပုံပြည့်ညင်ခါဝနဲ့ဘယ်လိုဖွဲ့စည်းလဲဘယ်လိုတိဆောက်လဲဆိုတာကိုကျွန်တော်ဆက်လက်ပြီးတော့လေ့လာရအောင်ကျွန်တော်ဖရားလိုတော်တိုင်းနားလည်နိုင်အောင်ဆုတောင်းရအောင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့အဖကိုရောဤပြည့်ညင်ဖွဲ့စည်းပုံတိဆောက်ပုံကိုကျွန်တော်နားလည်ခြင်းအားဖြင့်ကျွန်တော်တို့ဒီထိုပြည့်ညင်အားဖြင့်ကောင်းခြင်းမင်္ဂလာရရှိတော်သူများဖြစ်နိုင်ပါမဆတော်မူပါခရစ်တော်၏နာမတော်ဖြင့်ဆုတောင်းပါ၏ပါအာမင်ကျမ်းစာကျွမ်းကျင်တဲ့လူတွေအနေနဲ့တမန်ကျမ်းစာမှာပြည့်ညင်ပုံစံအမျိုးအစားအများရှိတယ်ဆိုတာကိုမှတ်ချက်ပြုထားတာတွေ့ရတယ်။ဟိုးရှေးရှေးတုန်းကအေးတေလလူတွေမတိုင်ခင်လို့ပြောတဲ့နိုင်တဲ့ချိန်မှာဟိတ်တိလူမျိုးတွေတောင်မှသူတို့အနေနဲ့လောကနဲ့ဆိုင်တဲ့ပြည့်ညင်တွေရှိတယ်ပြင်းရင်နဲ့ဆိုင်တဲ့အရာတွေကိုသူတို့စာချုပ်တွေချုပ်တယ်ဆိုတာတွေ့ရပုံစံအမျိုးမျိုးနဲ့เนาะလူရဲ့ယဉ်ကျေးမှုလူရဲ့ထုံးစံလိုက်ပြီးတော့သူတို့အနေနဲ့ပြင်းပြုတ်တယ် covenant လုပ်တယ်ဆိုတာကျွန်တော်တွေ့ရတယ်ကျွန်တော်တမန်ကျမ်းစာထဲမှာကျွန်တော်ကြည့်လိုက်တဲ့အခါဒီဖယားသခင်ပြင်းနဲ့ဆိုင်ပြီးတော့ဗာတွေ့ရလဲဆိုနံပါတ်1ကြိုတင်စကားဆိုတာရှိတယ်ဘယ်လိုဖျားလဲကျွန်တော်တို့ ਨੇ ပြည့်ညင်ပြုတဲ့ဖျားဘယ်လိုဖလားဖျားလဲဥပမာကျွန်တော်ဓမ္မောင်းကျမ်းထဲမှာဘယ်လိုခဏခဏတွေ့ရလဲဆိုတော့တင်တို့ရဲ့တင်တို့ကိုအေးတေလအေးတေလလူတွေကိုအီဂျစ်ပြည်ကျွန်ခံတော်နေရာကနေပို့ဆောင်တဲ့ဖျားကယ်လွတ်တဲ့ဖျားဖြစ်တယ်လို့ပြောတယ်တခါတလေကျွန်တော်တို့ကိုဖန်ဆင်းတဲ့ဖျားဖြစ်တယ်အဲ့လိုပြောတယ်အဲ့အတွက်ကြောင့်ပြည့်ညင်မှာကျွန်တော်နံပါတ်1အနေနဲ့ကြိုတင်စကားကျွန်တော်တို့နဲ့ပြည့်ညင်ပြည့်တဲ့ဖရားဘယ်လိုစကားဖရားလဲဆိုတာကိုပြောပြကျွန်တော်တို့ကိုဖန်ဆင်းတယ်ကျွန်တော်တို့ကိုပိုင်တယ်အပြစ်ရောက်တဲ့ခါမှာလည်းကျွန်တော်တို့ကိုကယ်တင်တဲ့ဖရားဖြစ်တယ်အေးတေလလူတွေကိုလည်းအီဂျစ်ပြည်ကနေကယ်တဲ့ဖရားဖြစ်တယ်ယန်သူအမျိုးမျိုးလက်ထက်ကကယ်တင်တဲ့ဖရားဖြစ်တယ်နံပါတ်2နောက်ခံရာဇဝင်နော်နောက်ခံရာဇဝင်တော့ကျွန်တော်တို့ခုနပြောတဲ့အတိုင်းပဲသူ့အချိန်အခါနဲ့လိုက်ပြီးတော့နေဟမိအချိန်မှာဆိုရင်သူ့နောက်ခံရာဇဝင်ကဘာကြောင့်ဘာဘလုံမှာဒီကျွန်ခံရတာလဲဘာဘလုံကနေလွတ်မြောက်ပေးတယ်လို့ဟာပဲသူ့လဲအီဂျစ်တိုင်းပြည်ကနေလွတ်မြောက်ပေးတယ်လို့ဘာပဲဖျားလဲဒီရာဇဝင်နဲ့အတိအကျရှိတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်နံပါတ်3အနေနဲ့သဘောတူညီမှုသဘောတူညီမှုကတော့လူအပိုင်းမှာဖရာရဲ့ပညတ်ကိုကျွန်တော်တို့ဆောင်လျှောက်ပါမယ်။ဖရာသခင်ရဲ့လူမောရှေပညတ်ကိုဆောင်လျှောက်ပါမယ်။ဖရာရဲ့အပိုင်းမှာကြတော့တင်တို့အနေနဲ့ငါစကားနာထောင်မယ်ငါပညတ်တော်ကိုဆောင်လျှောက်မယ်ဆိုရင်ဘာပြောလဲကောင်းကြီးမင်္ဂလာပေးမယ်။ဒါပေမဲ့တစ်ဖက်မှာတင်တို့ဒီပြိညင်ကိုမဆောင်လျှောက်ဘူးတစ္ဆာမရှိဘူးဆိုရင်ကြိမ်ချင်းမင်္ဂလာကိုရရှိမယ်ဆိုတာတွေ့ရတယ်။ပြီးတော့နံပါတ်5အနေနဲ့ဒီပြိညင်ကိုနအူနဖက်ပြုတ်လောက်တဲ့ခါမှာတက်တည်ရှိတယ်ဆိုတာတွေ့ရတခါတလေစိတ်တက်ခြင်းအဖြစ်နွားတက်ခြင်းအဖြစ်တိုးတက်ခြင်းအဖြစ်တိုးအသွေးစိတ်အသွေးနွားအသွေးနဲ့ဒီဖျားနဲ့လူချားမှာပြုတ်လောက်တဲ့ပြင်ရင်ကိုတက်တည်ဖြစ်စေပြီးတော့အတီးပြုတ်စေတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကျမ်းစာထဲမှာကြည့်လိုက်တဲ့ခါဥပမာတရားဟောရာကျမ်းခန်းကြီး29ကနေ30ကျွန်တော်28ပဲကြည့်မယ်တရားဟောရာကျမ်း28မှာတင်တော့ဖရားရဲ့ပညတ်တော်ကိုစောင့်ရှောက်တယ်ဖရားစကားကိုနားထောင်တယ်ဖရားပေးတဲ့ဒီလိုက်ရှောက်ရအရာကိုလိုက်ရှောက်မယ်ဆိုရင်တင်တော့ဟာတော်မှာကောင်းကြီးခံစားရမယ်မြို့မှာကောင်းကြီးခံစားရမယ်စိုက်ပျိုးရေးမှာကောင်းကြီးခံစားရမယ်စီးပွားရေးမှာကောင်းကြီးခံစားရမယ်အမွေးမြူရမှာကောင်းကြီးခံစားရမယ်ဖရားရဲ့ပညတ်တော်စောင့်ပြီးတော့ဖရားရဲ့စကားကိုနားထောင်ရင်ကောင်းကြီးမင်္ဂလာ28ကိုရရှိမှာဖြစ်တယ်။ဒီတရားဟောရာကျမ်းခန်း28ငယ်1ကနေ10မှာဒါပေမဲ့တရားဟောရာကျမ်းခန်း28 9ကနေအဆုံးကိုဖတ်လိုက်တဲ့အခါမှာဖယားစကားကိုနားမထောင်ဘူးဖယားကိုတစ္ဆာဖောက်မယ်ပြင်ရင်ကိုချိုးဖောက်မယ်ဆိုရင်ခံစားရမယ့်ကြိမ်ချင်းမင်္ဂလာဟာ63မျိုးလောက်ရှိတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရတယ်ဧတရာလူတွေရဲ့တမိုင်းမှာကြည့်တဲ့အခါမှာဖရာအပေါ်မှာတစ္ဆာရှိတယ်ဖရာပေးတယ်ပညတ်တော်ကိုစောင့်တဲ့အခါမှာကောင်းခြင်းမင်္ဂလာခံစားရတယ်တိုးတက်တယ်ကြီးပွားတယ်ဒ
ဒါပေမဲ့ဖရာရဲ့ပညတ်တော်ကိုချိုးဖောက်တယ်ပြိညာဉ်ကိုချိုးဖောက်တဲ့အခါမှာအစီရဲတွေကဖြစ်စီတယ်ဘာဗလုန်တွေကဖြစ်စီတယ်ဘေးနားမှာစီရဲတွေကဒုက္ခပေးတယ်ယောမတွေကဖြစ်စီတယ်တပ်ဖြတ်တယ်ဆိုတာကျွန်တော်ရာဇဝင်မှာအတိအကျတွေ့ရတယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့တော့ကြောင့်ကျွန်တော်အနေနဲ့ပြိညာဉ်ရဲ့ရာဇဝင်မှာနေဟမိအနေနဲ့ဘယ်လိုဒီယောရှုအနေနဲ့ဘယ်လိုစထားလဲဆိုတော့အာဗြဟံကိုဥဇမြုတ်ကနေသူ့ရဖခင်နာခေါ်သူ့ရတူလောတကအစအိန္ဒုအိန္ဒာတွေကျွန်တပေါက်တွေတရိษံတွေနဲ့ခေါ်တယ်ခေါ်ပြီးတော့တင့်ကိုလူမျိုးကြီးဖြစ်စေမယ်တင့်ရဲ့အမျိုးအနွယ်တွေကောင်းကင်ကျယ်လို့များမယ်တင့်ရဲ့အမျိုးအနွယ်ထဲကကယ်တင်ရှင်မွေးဖွားမယ်ဆိုတဲ့ကတိနဲ့ဖခင်ကိုဒီဖခင်ကအာဗြဟံကိုခေါ်တဲ့အကြောင်းအစချီပြီးတော့အာဗြံရဲ့တာအေးစက်အေးစက်တာယာကုတ်ယာကုတ်ခေတ်မှာတာသမီးတွေနဲ့အီဂျစ်ရောက်သွားတယ်အီဂျစ်တိုင်းပြည်မှာနဲ့ပေါင်း400ကျော်နေတယ်တိုးပွားတယ်ဒါပေမဲ့ကျွန်ခံရပြီးတော့ဖယားကပြန်လဲနှုတ်ဆောင်တယ်စသည်ဖြင့်ပြောပြီးတော့ယောရှုအချိန်မှာခါနန်တိုင်းပြည်ကိုဝင်နောက်ဆုံးခါတိုင်းတိုင်းပြည်ဝင်မဲ့အခါမှာယောရှုအနေနဲ့အေးစက်လူမျိုးကိုဘာပေးလဲဘာပြညင်လောက်ခိုင်းလဲဆိုတော့တင်တော့အနေနဲ့ယောရှုခိုင်း24ငယ်35အာမောရိတွေရဲ့ဖျားတွေဖြစ်တဲ့ရုပ်ထုတွေကိုကိုယ်မလားမဟုတ်ရင်ကျွန်တော်တို့ကိုကိုယ်တဲ့ဖန်ဆင်းရှင်အသက်ရှင်တဲ့ဖျားကိုကိုကိုယ်မလားအီဂျစ်ပြည်ကနေကျွန်တော်တို့ကိုလွတ်မြောက်ခြင်းပေးပြီးတော့ပို့ဆောင်တဲ့ဖျားကိုကိုကိုယ်မလားဒီနေ့ရွေးချယ်ပါငါနဲ့ငါမိသားစုအနေနဲ့ထာဝရဖျားကိုရွေးချယ်မယ်ထာဝရဖျားကိုကိုကိုယ်မယ်ဆိုပြီးတော့ယောရှုအနေနဲ့ပြောတာကျွန်တော်အနေနဲ့တွေ့ရတယ်အဲ့တည်းကြောင့်ကျွန်တော်ပထမဦးဆုံးအနေနဲ့ယောရှု24ငယ်နှစ်မှာအေးတေလအမျိုးဦးဖျားသခင်ထာဝရဖျားလို့ဖော်ပြထားတယ်။အဲ့တော့ကြောင့်အေးတေလကိုးကွယ်တဲ့ဖျားဟာထာဝရဖျားဖြစ်ကျွန်တော်ကိုးကွယ်တဲ့ဖျားဟာလည်းထာဝရဖျားဖြစ်တယ်ဆိုတာတွေ့ရတယ်။အဲ့တော့ကြောင့်အတိတ်မှာအေးတေလလူတွေဖျားအပေါ်မှာတစ္ဆာရှိတဲ့အခါမှာဖျားကောင်းကြီးခံစားရတယ်။ဖျားအပေါ်မှာတစ္ဆာဖောက်တဲ့အခါမှာဒုက္ခရောက်တဲ့အကြောင်းတွေကိုဒီယောရှုအနေနဲ့ပြောပြတာတွေ့ရတယ်အဲ့တော့ကြောင့်ဒီခုနပြောတဲ့ယောရှုနဲ့အငယ်ယောရှု24ငယ်နှစ်ကနေ23မှာနောက်ခံရာဇဝင်နဲ့စပြီးတော့တဘောတူညီချက်စည်းကမ်းများကိုပြောတယ်နော်ယောရှု24ငယ်14 15 23ကြည့်တဲ့အခါမှာကောင်းကြီးမင်္ဂလာနဲ့ချိန်ချင်းကိုဖော်ပြတင်းတို့အနေနဲ့အာမောရိတွေရဲ့ရုပ်ထုတွေဖျားတွေလိုက်လျှောက်မယ်ဆိုရင်ကြိမ်ချင်းကိုခံရမယ်။ထာဝရဘုရားကိုကိုးကွယ်မယ်။ထာဝရဘုရားနောက်လိုက်မယ်။ထာဝရဘုရားစကားနောက်ထောင်မယ်ဆိုကောင်းကြီးခံစားမယ်ဆိုပြီးတော့နောက်ဆုံးမှာဘာပြောလဲဆိုဒီနေ့မှာရွေးပါဆိုပြီးတော့ရွေးချယ်ခွင့်ပေးထားတယ်။အဲ့အတွက်ကြောင့်ဒီနေ့မှာကျွန်တော်တို့အနေနဲ့လည်းကျွန်တော်တို့ရွေးချယ်ပိုင်ခွင့်ရှိတယ်။လောကမှာလမ်းနဲ့တွေ့ပဲရှိတယ်။ပြညင်လည်းပြညင်ကတကယ်တော့အခြေခံအဖြစ်တစ်ခုပဲရှိတယ်။ဖရားကိုချစ်တယ်ဆိုရင်ဖရားကိုဖရားစကားကိုနားထောင်ရဖရားပညတ်တော်ကိုလိုက်လျှောက်ရဒါပေမဲ့ဓမ္မဟောင်းအချိန်မှာလူတွေကကျွန်တော်တို့လိုက်လျှောက်ပါမယ်ကျွန်တော်တို့စောင့်ရှောက်ပါမယ်လို့ပြောရတာကလူခွန်အားနဲ့မလိုက်လျှောက်နိုင်ဘူးဒါပေမဲ့ဓမ္မတိအချိန်မှာကြတော့ဟေဘဲခိုင်းရှေ့အငယ်30ဟေဘဲခိုင်းကြီးအာ16မှာကျွန်တော်ကြည့်လိုက်တဲ့အခါမှာယေရမိခိုင်း37အငယ်37ကနေ30လေးမှာလိုက်ချောက်တဲ့ကမှာကျွန်တော်အနေနဲ့ဖယားကိုယူရင်မယ်ဖယားကျွန်တော်အထဲမှာအသက်ရှင်ခွင့်ပေးမယ်တန်ရှင်သောဝိညာဉ်တော်အဖြစ်အလုံးလုံးခွင့်ပေးမယ်ဆိုရင်ဖယားအနေနဲ့ဖယားရဲ့စကားကိုနားထောင်နိုင်တဲ့ခွန်အားကိုပေးမယ်ဖယားရဲ့ပညတ်တော်ကိုစောင့်ရှောက်နိုင်တဲ့ခွန်အားပေးပြီးတော့မကြာခင်ခရစ်တော်ကြွလာတဲ့ခါမှာပြင်ဆင်ထားတဲ့နိုင်ငံမှာကျွန်တော်ခရစ်တော်နဲ့တူထားဝရပြင်ေဆိုးဆံမှာဖြစ်ပါတယ်အဲ့တွေ့ကြောင့်ဒီနေ့ကျွန်တော်ယောရှုနဲ့သူ့မိသားစုလို့ထာဝရဘုရားကိုရွေးချယ်ပါဆို။ထာဝရဘုရားစကားနားထောင်ဖို့ရွေးချယ်ပါဆို။ကျွန်တော်ကိုကယ်တင်တဲ့ထာဝရဘုရားရဲ့အသက်ရှင်တဲ့ပညတ်တော်ကိုစောင့်ရှောက်ဖို့ရွေးချယ်ကြပါဆို။ကျွန်တော်ခွန်အားပေးမဲ့လူကတော့ခွန်အားပေးမဲ့သူကတော့ဘုရားပဲဖြစ်ပါတယ်။အဲ့တွေ့ကြောင့်ကျွန်တော်အနေနဲ့ယောရှုလိုပဲဘုရားကိုရွေးချယ်ပါနာထောင်ချင်းကိုရွေးချယ်ပါထာဝရတက်ကိုရွေးချယ်ဖို့ကျွန်တော်အနေနဲ့အားပေးလိုပါတယ်တင်တို့ကိုဖပါပြကောင်းကြီးချက်ပေးပါစေအာမင်